မင်္ဂလာရောင်မျိုးနဲ့အောင်မင်္ဂလာကောင်းဝင်အတွင်သိဆုံးနေတဲ့အမျိုးသား2ဦးအလောင်းကိုဇန်နဝါရီလ2ရက်နေ့နံနက်ပိုင်းကတွေ့ရှိခဲ့ရလို့ပလဲရန်မီသက်တပ်ဖွဲ့မှစုံစမ်းသိရှိရပါတယ်။ဇန်နဝါရီလ2ရက်နေ့နံနက်9:00ခန့်မှာမင်္ဂလာရောင်မျိုးနဲ့အောင်မင်္ဂလာကောင်းဝင်အတွင်မှရှိတဲ့သခိုင်းလမ်းနဲ့တနင်္သာရီလမ်းမှာပိုက်ရှင်မဲ့အလောင်း2လောင်းတွေ့ရလို့သတင်းရတာကြောင့်ပလဲရန်မီသက်တပ်ဖွဲ့မှတွားရောက်ခဲ့ရလို့သိရပါတယ်။နံနက်ပိုင်းကပိုက်ရှင်မဲ့အလောင်း2လောင်းတွေ့ရဆိုပြီးအကူအညီတောင်းခံလို့တွားရောက်ခဲ့တာပါ။သခိုင်းလမ်းမှာကတယောက်တနင်္သာရီလမ်းမှာတယောက်တွေ့ရပါတည်ဆုံးသူတွေကပြန်ကြနေထိုင်သူတွေပါအဲ့လိုဖြစ်စဉ်တွေကရာသီဥတုအေးလာပြီဆိုရင်ဖြစ်တတ်ပါတယ်လို့ပလဲအရံမိသက်တပ်ဖွဲ့မှကိုထင်းလင်းအောင်ကပြောကြပါတယ်တည်ဆုံးခဲ့သူ2ဦးမှာထိခိုက်ဒဏ်ရာမရှိပဲရောဂါအခံနဲ့ရာသီဥတုအေးလာခြင်းကြောင့်တည်ဆုံးခဲ့တာဖြစ်ပြီးအလောင်း2လောင်းကိုပလဲအရံမိသက်တပ်ဖွဲ့မှမီတာဝီဆေးရုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်